၆ချိန်မြောက်ဖြစ်ကျင်းပခဲ့တဲ့ရုံးမရန်ကုန်ပြည်ပဆိုင်ရာမာရသွန်ပြိုင်ပွဲကိုရန်ကုန်မြို့တော်စီမံတားရေးကော်မတီ FMI Group နဲ့ရုံးမ Strategic Horizon ကပူးပေါင်းပြီးကျင်းပခဲ့တာဖြစ်ပါတယ်။ဒီနေ့ကျင်းပခဲ့တဲ့မာရသွန်ပြိုင်ပွဲမှာအရင်ကထက်ပြိုင်ပွဲဝင်ဦးရေပိုများလာတယ်လို့နိုင်ငံခြားသားပြိုင်ပွဲဝင်ဦးရေ400ဦးထိပါဝင်ခဲ့ပြီးအရင်နှစ်ထက်ပိုများခဲ့တာပါ။နိုင်ငံခြားသားပြိုင်ပွဲဝင်တွေအရင်နှစ်ထက်ပိုပြီးပါဝင်လာတာကြောင့်စုစည်စုလောက်တွုံးပြတ်တက်မှတ်တယ်လို့21ကီလိုမီတာ First Runner အစုရရှိသူကပြောပါတယ်။နဲ့ကိုစူးစမ်းပြီးတော့ပြည်ရပါတော့နိုင်ငံသားတွေကများတယ်လေတဖြည်းဖြည်းနဲ့ပို့ပြီးများလာပေါ့တကယ်တမ်းတော့1 2 3တင်မှာကာပဲနဲ့ပေါ့နော်10လောက်ထိအောင်တော့ပေးတဲ့နဲ့ပေါ့ဘာဖြစ်လို့ဆိုအရန်ပင့်မှန်းကြတယ်လေလူတွေအားလုံးကမာတော်မှာဆိုလဲအရန်ပင့်မှန်းကြတယ်နောက်ပြီးတဲ့ခါရောက်တော့ဒီ21ကီလိုဆိုလဲသူတက်မှာအရန်သူတို့ကိုလိုက်ပြီးတော့ဖတ်ရတာပေါ့နိုင်ငံသားတွေအဲ့တဲ့ခါကျတော့နံပါတ်10လောက်ထိအောင်တော့ပေးသေးခြင်းနဲ့ပေါ့ပြိုင်ပွဲကိုမာရသွန်အပြည့်42ကီလိုမီတာမာရသွန်တစ်ပွဲ21ကီလိုမီတာစိန်ခေါ်မာရသွန်10ကီလိုမီတာနဲ့အပျော်ရန်အပြင်းနဲ့လမ်းလျှောက်3ကီလိုမီတာဆိုပြီးသတ်မှတ်ပေးထားတာပါဒီနေ့မှာပြိုင်ပွဲဝင်ဦးရေ9195ဦးထိပါဝင်ရှင်ပြိုင်ခဲ့ပြီးရရှိလာတဲ့ပြိုင်ပွဲဝင်ကြီးတွေကိုတော့ကလင်းငယ်ရရဲ့ဘွားဖွံ့ဖြိုးတိုးတက်ရေးအတွက်ရန်ပုံဝင်အဖြစ်ပြန်လည်ထူထမ်းတော့မယ်လို့ပွဲတော်ဝင်ရှိသူကဆိုပါတယ်မာရသွန်ရဲ့အဓိကဆိုင်ဘုတ်ကကလေးတွေအတွက်ပြေးတယ်ပေါ့နော် Run for Children ပေါ့အဲ့အတိုင်းမင်းနှစ်တိုင်းရတဲ့ဒီစည်ရင်းပေးသွင်းလို့ရတဲ့ငွေတွေကိုကျမတို့ charity တွေလှူတယ်ပေါ့ဒီနှစ်ကတော့၄ဖွဲ့ကိုကျမတို့စဉ်းစားထားတယ်ပထမတစ်ခုက YCDC ကနေတိုင်းပရဟိတနေတိုင်းကလေးကြောင်းပေါ့နောက်တစ်ခုကကျတော့တလင်မာရှိတဲ့စုထူးပဲလူငယ်ဖွံ့ဖြိုးရေးစင်တာနောက်တစ်ခုကကျတော့ဒီအရှိတကုံတပင်ရွှေထီလမ်းမှာရှိတဲ့ဒုက္ခရိပ်မြုံလူမှုထောက်ပံ့ရေးစီမံချက်နဲ့ပြီးွားလို့ရှိရင်လှဲကုန်းမှာရှိတဲ့ဇေယျရွှေတောင်လူငယ်ဖွံ့ဖြိုးရေးစင်တာတွေကိုလှူဒန်းဖို့စဉ်းစားထားပါတယ်42ကီလိုမီတာမာရသွန်ပြိုင်ပွဲမှာစုရရှိသူတွေကိုပထမဆုံးအမေရိကန်ဒေါ်လာ1,900ဒုတိယဆုံးအမေရိကန်ဒေါ်လာ1,400နဲ့တတိယဆုံးအမေရိကန်ဒေါ်လာ900တို့ကိုချင်းမြင်ခဲ့တာပါ28ကီလိုမီတာပြိုင်ပွဲအတွက်စုကြီးကိုတော့ပထမဆုံးဒေါ်လာ1,600ဒုတိယဆုံးဒေါ်လာ900တတိယဆုံးဒေါ်လာ900တို့ကိုချင်းမြင်ခဲ့ပါတယ်စိန်ခေါ်မာရသွန်ဖြစ်တဲ့10ကီလိုမီတာပြိုင်ပွဲမှာတော့အမေရိကန်ဒေါ်လာ800ဒေါ်လာ400ဒေါ်လာ250တို့ကိုအတိအကျချင်းမြင်ခဲ့တာပါခင်ဗျာကျွန်တော်ဟင်ကိုပါ